မင်္ဂလာပါရှင်ကျမတို့ရဲ့ထရိုင်အင်တာတေးမန့်ကနေကြိုဆိုလိုက်ပါတယ်ကျမတို့ကုတင်စက်ပေးမှာကတော့စစ်ကောင်စီတပ်ရဲ့စစ်သားစုဆောင်ရေးနီလန်းသစ်တွေအကြောင်းပါကြရအလေးရေးသားတုံတက်ပေးထားတဲ့အလံဖြူထောင်ခိုင်းပြီးပြန်လဲလက်ခံခြင်းနဲ့တော်လိုင်းရေးဘဲတော်ပြီးမလဲဆိုတဲ့တုံတက်ချက်တွေကိုတင်စက်ပေးမှာပဲဖြစ်ပါတယ်ကျမကမ်ဆာလာနေမှာစစ်ကောင်စီတပ်ရဲ့စစ်သားစုဆောင်ရေးနီလန်းသ
ကျွန်တော်တို့ရဲ့အကြံအစည်တွေမှာပြည်တန်ကြနေတဲ့စစ်မှုထမ်းဟောင်းတွေကိုပြည်တန်လူငယ်ခွင့်နဲ့လက်တလောလိုအပ်နေတဲ့တိုက်ခိုက်ရေးတပ်တွေမှာစစ်မှုထမ်းဖို့အလဲလဲလုပ်ပြီးအကြံထောင်းတွေကနေခေါ်ယူသွားနေတဲ့သတင်းတွေဖြစ်ပါတယ်။ 세다도로야시피메테난루묘당샤우타도디디다다네발라레아장드레네마드위미엔차데니자야라피바리미마세다가세야수상네아카마따다데야시나이네네미디다리가따초도따인다디다리네바마루묘아마수니타인자레아테미마나이게만들리사가이마괴로디다리피게라고드리뷰미바리알로가인쿠엔란네바레디다리가제라가룽에리아니네아유에야올라레아카사이뷰이룽아마룸라 တော့မို့ပြပမှာရွှေပြောင်းလို့တာဖြစ်လုံမလားနောက်တနေ့ကစစ်သား Shen, Kayin, Granny, Pao, Kachine, Molumurigo, Tasaya, Dianda, Lenaka, Apari, Portalara, Sethun in Eshi Shirajan, Naujan, Dizazazazi, Sipi Mada, Lekana, Susan, Alolate, Shirapi Pari. Natown, Sadekun, and now by Maro, Lumusurai Lulu, Sidako, Sanya, Dakai, Met Lenaka, Apari, Siri, Portalabi, Abumu, Ganabi, Nimaning and Le Bangas, Kain Dino, Didagole, Sigansi, Dayet, Pumuboniga, Sidako, Town Kane, Jankai, Badigo, Town Kane, Lunezuga, Lue, Sada, Susan, Mulwero, and Nita, Yoshi, Lara, Pipari. Netown, Sadekun, and now by Ma, a teaching at the Madapi de Udin Singer, Nimaning and Suya, and Nine, Nangaga, San Unigo, Line Hatching, Lonet, Nang, and Nangan, Pipu, UAB, Adama, Sada, Susan, Darigo, Malo Sambo. အရွေးမရောက်သေးတဲ့သူတွေကိုစူဆောင်းတဲ့ကလေးစစ်သားကိစ္စတွေမှာလိုက်နာပါမယ်လို့ကတိပြုခဲ့ပြီးအရွေးမရောက်သေးဘဲတတ်တဲရောက်နေတဲ့ကလေးစစ်သားတွေကိုစီစစ်ပြီးမိသားစုတံပြန်လဲအနန္တရီလှုပ်ဆောင်ခဲ့လို့စစ်တပ်ရဲ့စစ်သားစူဆောင်းရေးကရရှိမှုရောကြလာတာဖြစ်ပါတယ်။တပတ်မှလည်းပြပအလုပ်ကအခွင့်အလမ်းတွေပုံမှုသိရှိလာကြပြီးအိမ်နီးချင်းနိုင်ငံတွေမလေးရှားလိုနိုင်ငံတွေမှာအလုပ်တော်ရောက်လုပ်
data didi ma pidu ka kwe apwe de phwe si ja bi se kaung si tat de ko pyan ne tat khai la ja da lo tai yin da la ne kan apwe de ba ma ri apa win tat san ya tai yin da lo myo su ri de ga lu nge ri win yauk ka sit tan nan tat ja bi se kaung si ko tong pyan tat khai pho akwin kha ko saung tai ni bi tai khai ni ja da phit lo 2023 ခုနှစ်ကုန်ပိုင်းလောက်ရောက်ရှိချိန်မှာစစ်ကောင်စီစံချင်းရင်အားစုတွေနဲ့စစ်ကောင်စီရဲ့တပ်အင်အားကတည်တည်တတ်တတ်အပြောင်းအလဲတစ်ခုဖြစ်ပေါ်စေနိုင်တဲ့အဆင့်ရောက်နေပြီလို့မှန်းဆလို့ရပါတယ်စစ်ကောင်စီအနေနဲ့အရင်နဝတစစ်ဆိုးရနှောင်းပိုင်းကာလမှာအရွယ်ရောက်ပြီးသူတိုင်းစစ်မှုမထမ်းမနေရဥပဒေထုတ်ပြန်ခဲ့တာကိုအကောင့်ထဲဖို့မယ်လို့တွေးချင်တော့အခုလိုလူလူအများစုကစစ်တပ်ကိုမုန်းတီးနေကြတဲ့ကာလမှာစစ်သားအင်အားရတာထက်ပြောင်းမြအကျိုးဆက်တွေထွက်ပေါ်လာနေတာကိုတွေးမိတာကြောင့်ဒီလိုဥပဒေနဲ့စစ်မှုထမ်းမှုစင်ခေါ်တာမျိုးမကျင့်သုံးရတဲ့အနေအထားလည်းဖြစ်ပါတယ်စတဲ့နဲ့လူလူနဲ့တစောင်းစေးနဲ့မျက်ခြေလိုဖြစ်နေတဲ့အနေအထားကိုစစ်ကောင်စီကနားလဲသဘောပေါက်ပုံရပြီးစစ်သားစုဆောင်းရမှာ၎င်းတို့ယုံကြည်ရတဲ့သူရဲ့လို့တွေးဆကြည့်ရမှာစစ်မှုထမ်းအောင်တွေဖြစ်နေပြီးအထည်သူတွေကိုအတုံချနိုင်စစ်တနန်းပြီးစရာမလိုသလို၎င်းတို့ရဲ့နောက်ခံအနေအထားကြောင့်လဲဒေါ်လိုင်းအင်အားစုတွေဘက်ကလူလဲကူကူစီယုံခံရမဲ့သူတွေမဟုတ်ဘူးလို့တွေးဆထားပုံရပါတယ်ပြီးခဲ့တဲ့ဒီဇင်ဘာ9ရက်နေ့အမျိုးသားအောင်ပွဲနေ့ကိုအကြောင်းပြုပြီး၎င်းတို့စီယုံလို့ရတဲ့စစ်မှုထမ်းအောင်တွေကိုပြစ်ဒဏ်လွန်ညင်ခွင့်နဲ့စစ်မှုထမ်းရမယ့်သဘောတူညီချက်တို့အလဲလဲလုပ်ခဲ့တဲ့သဘောလို့ကောက်ချက်ချနိုင်ပါတယ်။စစ်ကောင်စီဘက်ကဝါရဖြန်းနာချင်းရောက်တာတွေဖော်ပြနေတဲ့ Telegram တွေမှာအမျိုးသားတွေကစစ်မှုထမ်းအောင်အများပြလွန်ညင်ခွင့်ပေးခဲ့တာအဆိုပါလွန်ညင်ခွင့်ရသူတွေကလက်ရှိဖြစ်ပေါ်နေတဲ့တိုက်ပွဲတွေမှာစစ်မှုထမ်းမယ်လို့ရည်သားခဲ့ကြတာတွေ့ရပြီးနောက်ရဲအနေငယ်အတွင်း IFA သတင်းဌာနရဲ့သတင်းမှာပသိမ်ထောင်ကစစ်ပီးအကျဉ်းသား100ကျော်ကိုလွန်ညင်ခွင့်ပေးခဲ့ပြီး၎င်းတို့ကိုအနောက်တောင်တိုင်းစစ်ဌာနချုပ်ကိုခေါ်ဆောင်သွားတယ်လို့ဖော်ပြထားတာတွေ့ရပါတယ်
A lot of PM, the child or dine at Pinari Mashire, a genuine to Chomale Shigan Shinabi, Sedan in a now so yard at Aquilango Soganga, Russian and Allo, a chindarigo set up yet Susan at Nilango, Genton Lara Duniavi Pipari, Celebi, Patio Ali, Tonta Tare, a lambu tongambi, Piale, Lacangene, Dolay, Pedro Pimles, or a John Yarigole, don't that be for me. မြမစတဲ့အတွက်ရှစ်ပွဲလီလီကဘာကျော်သတင်းတပုတ်ကတော့အာနာသိမ်ပြီးနောက်ပိုင်းမှာတပ်ပြင်းတဲ့ထောင်ချခံရတဲ့လက်နက်ကင်တွေကိုပြည်တံကနေလူငင်းခွင့်ပေးပြီးပြန်လဲတောင်းရင်ထန်းဆောင်ွေးပြုလိုက်တဲ့သတင်းမှာဒါဟာမြမစတဲ့အတွက်လက်နက်ကင်အားနဲ့ပါနေပြီးဆိုတာကိုကဘာသည့်ကြေညာလိုက်တဲ့သဘောပါပဲဒီလူငင်းခွင့်ကိုပြီးခဲ့တဲ့အမျိုးသားနေကထုတ်ပြန်ခဲ့တယ်လို့မြမဖော်လို့ရဲရရရှိတူကအေး
sakan le ko ko le tain yu tha ba de tet sakan so lo mu re ne atu le ne cha anyan khan la de sit le ne kain re le a mya pya shi la ba de myanmar sat dai ye pyo yi so win shi du bo chou so min thon ga december 3 ye ma tan ngin ga khwin myu chan ma ya be tamaro ga ni shaung dai ni du re ne a the sa a chin cha khan ne ya du re ko tamaro ma pyan le a mu than mo khwin myu de lo pyo cha lai ba de မမေတပ်ဖွဲ့တွေကတရုတ်နယ်စပ်မှာရှိတဲ့တပ်စခန်း200ကျော်နဲ့နယ်စပ်ဝင်ပေါက်ကုန်သွယ်ရေးခေစခန်း၄ခုကိုတင်ယူထားပါတယ်။ NUG ကာကွယ်ဦးညီဌာနရဲ့ပြောကြားချက်အရအာနာဒိမီနောက်ပိုင်းမှာစစ်လက်နက်ကိုင်း 14,000 ကျော်ဟာတပ်ပြေးဖြစ်နေတယ်လို့ပြောကြားထားပါတယ်။တုံတန်မှုမလုပ်ခင်မှာဆက်ဆက်တဲ့မိဂုံးတစ်ခုကိုဖြည့်ပေးချင်ပါတယ်။ဒီမိဂုံးကတော့တော်လန်အင်အားစုတွေဘက်ကအလေးထားနေပြီးဒီတော်လန်ရေးပြီးတော့မလားဆိုတဲ့မိဂုံးဖြစ်ပါတယ်။ဒီမိဂုံးကိုလူတော်တော်များများလာမေးကြပါတယ်။မညာတန်းပြောရမယ်ဆိုရင်ဆောင်းမရှင်အနေနဲ့တော်လိုင်းရေးမှာလက်နဲ့ကင်ပြီးတိုက်ပွဲဝင်နေသူမဟုတ်ပါဘူး။ NUG အစိုးရနဲ့ချိတ်ဆက်တိုက်ပွဲဝင်နေသူမဟုတ်ပါဘူး။ပြည်ပရောက်တော်လိုင်းအင်အားစုတွေနဲ့ဘယ်အချိန်မှဘာလုပ်မယ်ဆိုပြီးညှိနှိုင်းတိုက်မင်းသူမဟုတ်ပါဘူး။တော်လိုင်းမစခင်ကတည်းကဆောင်းပါဝတ္ထုတို့နဲ့ကြပြားတွေရေးနေတဲ့အစာရေးသူတယောက်ဖြစ်ပါတယ်။အာနာသိမ့်လိုက်တော့တည်ငြိမ်စာပြူနေတဲ့အတိုင်းမျိုးကိုဖျက်ဆီးလိုက်လေခြင်းဆိုရဲယူကြုံမရမခံခြင်းစိတ်တွေဖြစ်ပြီးမြန်မာပြည်သူတွေကိုနိုင်ငံတကာသတင်းတွေအသိပေးပြီးတက်တလောက်သုံးသပ်ပေးပါတယ်။ကဘာကြီးကမြန်မာပြည်အခြေအနေကိုဘယ်လိုမြင်သလဲဆိုတာကိုအသိပေးပါရစေ။ဒီလိုနိုင်ငံတကာသတင်းတွေအသိပေးရတာကတော်လိုင်းအောင်မြင်မှုတစ်စိတ်တစ်ပိုင်းအနေနဲ့အရေးပါနေတာဆိုတော့သတင်းတွေအုံတန်းရင်စိတ်ဓာတ်လုံဆောင်မှု motivation လေးလို့ရပါတယ်။ဥပမာ2020ရွေးကောက်ပွဲကာလမှာ energy party မဲအင်ပြတ်သက်နိုင်ရရှိနေတော့ကနောက်လာမဲ3လလောက်မှာတိုင်းပြည်ကြီးမိုးမောင်းကျသွားလိမ့်မယ်လို့ဘယ်သူမှတွေးထင်ထားမှာမဟုတ်ပါဘူး။ဒီလိုပါပဲနောက်လာမယ့်3လလောက်မှာကောင်းကင်ကြီးလင်းပွင့်သွားမလားဆိုတော့ကိုလည်းအတက်ပြောဖို့မလွယ်သေးပါဘူးမြန်မာပြည်ရဲ့လက်ရှိအခြေအနေဟာဘာမဆိုဖြစ်သွားနိုင်တဲ့အခြေအနေကိုရောက်နေပါတယ်နှစ်ပတ်စလုံးဟာတစ်ပင်ခွာဆောင်မှာထိုင်မိနေကြသလိုပါပဲတော်လိုင်းဘက်တော်သားတွေအောင်ပွဲခံလာတော့ကိုကြီးသွေးလာတဲ့တော်လိုင်းဆယ်လီတွေလည်းမိုးကြမိုးပွင့်နေလိုပါပဲလူမသိသူမသိပေးဆက်ခဲသူတွေနဲ့ပေးဆက်နေသူတွေကိုအားနာကြပါလိမ့်မယ်အာမနာတန်သုံးသက်ရမယ်ဆိုရင်ဒီတော်လိုင်းဟာအားတာလာတာကလွယ်ပြီးအဆုံးတက်ဖို့မလွယ်သေးပါဘူးရေခဲ့ဘူးတဲ့ဆောင်းမတွေတွေမှာပြောခဲ့ဘူးပါတယ်လက်နဲ့ကန်နီးလိုက်နဲ့အနိုင်ရပြီးရင် refund လို့ရပါအောင်မယ်ပြန်လဲပြင်ဆင်ဖွဲ့စည်းတဲ့အခါတိုင်းရင်းသားအလုံးပါဝင်ပြီးခိုင်မာတဲ့အခြေခံဥပဒေပြဋ္ဌာန်းရပါမယ်အားလုံးပြီးတော့မှနိုင်ငံတကာအသိမှတ်ပြုမှုကိုရယူရမှာဖြစ်ပါတယ်ဘလို့ပဲဖြစ်ဖြစ်မြန်မာပြည်သူအများစုရဲ့ဆန္ဒအတိုင်းရှောက်လန်းခဲ့တဲ့ຫນွေဦးတော်လိုင်းဟာတော်တော်လေးကိုခရီးရောက်လာပါပြီပန်တိုင်မရောက်ခင်တက်မထောင်မိဖို့တော့ဂယူဆိုင်ကြပါလိမ့်မယ်လို့သုံးသပ်ထားပဲဖြစ်ပါတယ်။ဟုတ်ကဲ့ပါရှင်။ကြည့်ရှုနားဆင်ပေးကြတဲ့အတွက်အထူးပဲကျေးဇူးတင်ရှိပါတယ်။ကျွန်တော်ရဲ့ channel လေးဟာနိုင်ငံအရေးနဲ့ပတ်သက်တဲ့စိတ်ဝင်စားစရာအကြောင်းအရာများနဲ့ဘုဒ္ဓရာဝေယာတွေကိုတင်ဆက်ပေးတော့မှာဖြစ်တဲ့အတွက် like and subscribe လုပ်ပြီးအားပေးခဲ့ဖို့တောင်းဆိုလိုက်ပါရစေနော်။မင်္ဂလာရှိသောနေ့ရက်လေးကိုပိုင်ဆိုင်နေကြပါစေရှင်။